ျွန်တော်တို့ပြီးခဲ့တဲ့အပိုင်းတုန်းကပြောတဲ့ထဲထဲမှာဘသူတွေသူတလူငါတမင်းလုံနေကြတယ်ဆိုတော့ပြောခဲ့တဲ့အတွက်ကြောင့်အဲ့ဒီသူတလူငါတမင်းလုံနေတာကိုတပေါင်းတစ်စီးသောစက်မကြီးအမြင်နဲ့ပေါင်းလိုက်ရင်ဒါဝမ်းထက်ဖြစ်သွားမှာပါပဲအဲ့တော့ကျွန်တော်တို့တခုတည်းသောစက်မကြီးအမြင်နဲ့ကြည့်ကြမယ်ဆိုရင်ဒီလိုလူတွေကဥပောင်းပါဝင်ကြရမှာပဲဖြစ်ပါတယ်အဲ့တော့ဥပောင်းပါဝင်တဲ့အခါမှာဘယ်လိုဥပောင်းပါဝင်ရမလဲဆိုတဲ့အခါကျတော့ဥတီချက်ကပါလေလူတွေမတည်အောင်လူတွေမပြားမနာအောင်ဒါပေမဲ့လူတွေမတည်အောင်မပြားမနာအောင်ဆိုရင်စေကုသစိတ်ကအမှန်ကြီးပါလေတစ်ခုတစ်ခုဆိုလို့ရှိရင်ငုစုပိုးဆိုးတယ်ညမပြေမှာဘူးပဲမကျန်းမာဘူးဆိုတာနဲ့အသက်ရှင်မှုအတွက်အိမ်ရောင်းကားရောင်းရှားတဲ့ပတ်စံနဲ့မလို့ချင်းငါမနိုင်တဲ့လူသေးမတည်ရင်လည်းဒုက္ခိတဖြစ်ဒါတိုင်းပြည်ရဲ့ကျမ်းမာရေးစရိတ်နဲ့ဆောင်းရှောက်မှုအပိုင်းမှာအမှန်တမစရိတ်ကြီးလာတဲ့သဘောရှိတယ်။တကဘာလုံးလည်းဒီတိုင်းပဲကိုဗစ် -19 ဖြစ်လာတဲ့အခါကျတော့ဒီကယောဂါကကဘာပေါ်မှာရှိနေတဲ့ပြည်သူကျမ်းမာရေးစနစ်တွေကပျို့လဲစေတဲ့အနေအထားရောက်ရှိသွားခဲ့ပါတယ်။တနည်းအားဖြင့်ဂျာမနီနိုင်ငံမှာသူတို့ဒီကျမ်းမာရေးပညာရှင်တွေတင်ပြလာခဲ့တယ်။ဂျာမနီပညာရေးဒီကျမ်းမာရေးအတွက်အချက်လက်တွေပြည့်ပြည့်စုံစုံမရလို့ပြည့်ပြည့်စုံစုံမကာကွယ်နိုင်ဘူး။ကျမ်းမာရေးတွေပြိုလဲမှုတွေဖြစ်တယ်ဆိုပြီးဝေဖန်ခဲ့တယ်။အဲ့တော့ဒီ one health မှာဒီမူရင်းကတော့သူကဘာလိုချင်တာလဲဆိုတော့ data ခေါ်တာပေါ့လေ။အချက်လက်တွေလိုချင်။အချက်လက်တွေရမှကျမ်းမာရေးစနစ်တွေကိုဒါရေးဆွဲအကောင့်ထဲပို့လို့ရမယ်လို့သူတို့ကမြင်တယ်အဲ့တော့ဘယ်နေရာမှာဘာဖြစ်နေလဲဆိုတော့အချက်လက်တွေရခဲ့ရင်ဘယ်လိုကာကွယ်မလဲဘယ်လိုကုသမလဲဆိုတာကိုဆောင်ရွက်နိုင်မယ်လို့သူတို့ကယုံကြည်ကြတယ်ကျွန်တော်တူဦးချင်းအနေနဲ့တော့ကိုယ်တိုင်အတွေ့အကြုံကပြောရင်တလောက်နဲ့မပြီးပါဘူးအချက်အလက်ကလေးရယုံနေလဲမဖြစ်နိုင်ပါဘူးဥပမာဖြင့် COVID-19 ဆို2020နှစ်ဆန်းကလေးကတရုတ်ပြည်နယ်အချက်လက်တွေရခဲ့တယ်အချက်လက်တွေရရတဲ့အတိုင်းအခုတတိမကာကွယ်နိုင်မင်းနဲ့အမေရိကန်လူမျိုးတွေတသန်းကျော်တည်သွားပြီအကဘာမှာလည်းတမောင်းများစွာတည်ကြည်ပြီးတော့ရောဂါဖြစ်တဲ့လူတွေအများကြီးပဲအခုတတိမရက်သေးဘူးအပြုတ်လို့လဲဆိုတော့ကျွန်တော်တို့ကအချက်လက်ကရောဂါဖြစ်တာကိုပဲသိပြီးတော့လူတွေရဲ့အပြုတ်အမူငိုင်းဆိုင်ရာအချက်လက်တွေမှာအမေရိကန်ရဲ့အပြုတ်မူမြန်မာရဲ့အပြုတ်မူမတူပါဘူးအဲ့လိုပဲကဘာမှာဖြစ်ပွားနေတဲ့နှုံးထားတွေလည်းပဲမတူကြဘူးချင်းတွေ့ပါလေဒါအပြင်ဒီအပြုတ်မှုမှာအခြေခံပြီးတော့ကုလာတဲ့ COVID-19 ကလည်းသူကရိုးရိုး COVID-19 ကိုဖြစ်ကနေပြီးတော့လူတွေကြောင့်မျိုးဗီဇပြောင်းသွားတာတွေလည်းဖြစ်တယ်သူဘာသာသူလည်းမျိုးဗီဇပြောင်းနိုင်တဲ့အရေးချင်းရှိတယ်လူတွေကလည်းပဲမျိုးဗီဇပြောင်းသွားအောင်ပံ့ပိုးနေတယ်ဒါကြောင့်မလို့ COVID ကတစ်မျိုးတစ်မျိုးတစ်မျိုးလှည့်တယ်အခုဆိုရင်အမေရိကန်ပြည်မှာသူ့ရဲ့တန်တန်တေးလဲမှာ၄ပုံ၃ပုံလောက်ပါဒါOmicron ရဲ့ဒီ BA4 နဲ့ 5D ဖြစ်နေတာတွေ့ရတယ်မရက်သေးဘူးဒါတော့မှတနေ့တနေ့ရာချီပြီးသိနေတာတော်တော်နေတယ်လို့သူကပြောနေတယ်အဲ့တော့ကျွန်တော်တို့ဆိုလည်းအခုဒီနေ့သတင်းထဲမှာကြည့်လိုက်ရင်၄ယောက်ပဲဖြစ်တယ်လို့တွေ့တယ်သိပြောင်းမဲ့လို့မရှိတာလဲကြာပြီဒါပေမဲ့၄ယောက်ကိုကျွန်တော်၄ယောက်လို့မြင်လို့မရဘူးကျွန်တော်တို့စစ်တပ်စီကိုမရောက်လာတဲ့သူတွေဘလောက်ရှိနေတယ်လဲကျွန်တော်တို့စစ်စစ်နေမှာလမ်းမမီပဲနဲ့ယောဂဖြစ်နေတယ်ဘလောက်ရှိတယ်လေယောဂါဖြစ်ရတဲ့နဲ့လက္ခဏာမပြဘဲနဲ့လူကောင်းပကတိလိုရှောက်သွားနေလို့ဘယ်နှယောက်ရှိတယ်လဲကျွန်တော်မသိနိုင်ပါဘူးအဲ့ဒါကိုသိအောင်စ조사နေရင်လည်းအချိန်ကုန်လို့မရဘူးဥပပေါင်းဆောင်ရွက်စရာအလုပ်တွေအများကြီးရှိတယ်အဲ့နောက်တစ်ခါဘာလို့လာတယ်လဲဆိုတော့အချက်လက်ရရင်ပိုးချောင်းသိရင်ကာကွယ်ဆေးထုတ်လိုက်မယ်ဆိုပေမဲ့အခုထက်ကြည့်ကာကွယ်ဆေးတွေတစ်မျိုးပြင်းပြင်းတစ်မျိုးသာထုတ်နေတာဒီဗီဇကွဲတွေကိုလိုက်ပြီးတော့စမ်းစင်ရကြပွေးလိုက်ပဲဖြစ်နေကြောင်းကုန်ကြဆိတ်တွေအကုန်လုံးသိစီးထုတ်တဲ့နေရာမှာပဲရှိတယ်။အခုထက်ကြီးလည်းပဲကုသစီလည်းဘလို့မှမထုတ်လုံနိုင်သေးဘူး။ကာကွယ်စီရလည်းထိုးစီနေတယ်မျိုးမျိုးထုတ်လုံနေပြီ။ပြဿနာဘာဖြစ်လာလဲဆိုတော့ကျွန်တော်တို့အခုဘူးပိုင်ခွင့်ပြဿနာဖြစ်လာပြန်ပါတယ်။အဲ့တော့ဒီနေရာအဆက်ဝမ်းထက်လာပါလာတယ်။ဆိုလိုတာကာကွယ်စီထုတ်တဲ့လူကသူ့ဘူးပိုင်ခွင့်အဲ့တော့ကာကွယ်စီဘလောက်ထုတ်မလဲ။တသန်းထုတ်မလား။တသန်းထုတ်မယ်ဆိုရင်သူ့ဒေါ်လာဒီပေးမယ်ဆိုရင်
ဒေါ်လာတသန်းပေးရတော့မယ်အဲ့တော့ဒီလိုမျိုးပိုင်ခွင့်နဲ့ဒါကဘာဘက်မှာတထေးဖြစ်နေတဲ့သိပ္ပံပညာရှင်တွေလည်းအများကြီးပဲဒါပေမဲ့အခုကဘာလူသားတွေအသက်ကယ်ဖို့ကြတော့ကျွန်တော်တို့ကဒီကာကွယ်ဆေးထုတ်တဲ့ညမှာအသက်ကယ်ဖို့ထုတ်လို့မှာလားဒါမှမဟုတ်ဒီမူပိုင်ခွင့်ကိုပတ်စံပေးပြီးမှကာကွယ်ဆေးကိုဈေးကြီးကြီးနဲ့ထုတ်လို့မှာလားဆိုတာစဉ်းစားစရာကြီးဖြစ်လာတယ်အခုပဲတိုင်းပြည်မှာကာကွယ်ဆေးအခမဲ့ထိုးပေးနေရတယ်ဆိုရင်အခမဲ့ထိုးပေးဖို့အတွက်ဝေရတဲ့ဈေးကမသေးပါဘူးလက်ဆောင်ရတယ်လည်းရှိတယ်သို့တော်လည်းပဲရေရှည်ရက်တည်ဖို့အတွက်မှာဒါတွေကအများကြီးလိုတော့ဒီဘက်ပိုင်းကဆက်စဉ်းစားအောင်အဲ့ဒါဝမ်းထက်သွားပဲဆိုလိုတာကသူတေဒီပိုင်းနေရောမူပိုင်းဝင်ရှိတဲ့လူတွေစီပွားရေးသမားပိုင်းနေရောဒါတွေအကုန်လုံးကဝိုင်းပြီးစံမှတ်ရေးအတွက်ကိုအာယုံစုစိုက်စဉ်းစားမှတ်သားလေကျွန်တော်တို့ကဘာကြီးကိုကတည်နိုင်မဲ့အနေအထားမှာရှိပါတယ်အဲ့ဒါကြောင့်အလုံးပူပေါင်းဆောင်ရွက်ဖို့လိုလာတယ်။အခုကိုပဲတခါထပ်ပြီးညင်းနေကြသေးတယ်။ဆိုလိုတာဝမ်းထဲလုံးမယ်ဆိုရင်သဘောထားကွဲလွဲမှုတွေအများကြီးရှိတယ်။သဘောထားကွဲလွဲမှုကိုနော်ဆက်ပြီးကွဲပြီးတော့ဆန့်ကျင်နေကြမလား။ဒါမှမဟုတ်ရင်ကျွန်တော်တို့သဘောထားကွဲလွဲမှုတွေကတုံ့ပြန်ချက်တွေယူကြမလား။ဥပမာဆိုတော့ကာကွယ်ဆေးထိုးတာမထီရောက်ဘူး။အဲ့လိုပြောတဲ့လူတွေကကမ္ဘာမှာတော်တော်များများအဲ့ဒီတိုင်းဆန့်ကျင်နေတဲ့လူတွေရှိတယ်။အဲ့တော့ကာကွယ်ဆေးကိုထိုးလိုက်ခြင်းအဖြစ်ကိုယ်တိုင်ကာကွယ်သလိုကာယောဂါထပ်မဖြစ်အောင်ရင်ဗီဇပြောင်းမဖြစ်အောင်ရင်ကာကွယ်ဖို့ဆိုပြီးတော့စဉ်းစားပြီးတော့ထိုးနေလူကတစ်မျိုးရှိပါတယ်အဲ့ဒီနှမျိုးကွဲပြားနေတာဒီလိုသဘောမတူတဲ့ဟာကိုကျွန်တော်မပူပေါင်းနိုင်ဘူးဆိုရင်မဖြစ်တော့ကဘာမှသဘောမတူတဲ့တတ်တဒါပေမဲ့တကယ်လူတွေအတွက်ထိရောက်နိုင်တာဘာလဲဆိုတော့ဝိုင်းပြီးစဉ်းစားဖြစ်ရှင်းဖို့ကတတ်ဖြစ်ပါတယ်အဲ့တော့အခုပဲတုတ်ပြေထွက်လာတာဝဟန်ငါးစီးရနေပြီပြန်တာတော်ရင်တိတ်ဆန်ကြီးပြန်တယ်လို့ပြောတဲ့ချိန်မှာအခုနောက်ဆုံးခါဘာဖြစ်လာလဲဝဟန်တက်ခွဲကန်းကပြန်တယ်ဆိုဆွဆွဲဆက်ထပ်ပေါ်လာပြန်ထပ်ညင်းနေကြတယ်ညင်းညင်းနေကျွန်တော်တို့တွေကရှေ့မတိုးဖြစ်မှာစိုးရင်စရာရှိရယ်ဝမ်းထက်လာဒါလေးတွေရက်ပါလို့ကြောချင်တဲ့သဘောပါပဲအဲ့တော့ကျွန်တော်အနေနဲ့ကတော့ကဘာကြီးနဲ့ခြီးပြီးတော့လဲကျွန်တော်တို့စဉ်းစားပါတယ်ဒါပေမဲ့ think globally act locally လို့ခေါ်ပါတယ်။တခုတည်းသောကျမ်းမာပြည့်တဲ့တကဘာလုံးကြည့်ပြီးစဉ်းစားပါ။သို့သော် act locally ကိုယ်အိမ်ကိုယ်ယာမှာကိုယ်မြေမှာကိုယ်ဘာလုပ်မလဲဆိုရင်စဉ်းစားမှုပိုင်းဖြစ်ပါတယ်။အဲ့တော့စာတင်ပြခဲ့သလို2008တုန်းက King ဆိုတဲ့အဖွဲ့ကဒါ One Health ကိုလုပ်ခဲ့တဲ့အချိန်မှာကျွန်တော်ကဒီစာအုပ်ကို2006ခုနှစ်ကရေးခဲ့ပါတယ်။ဒီစာအုပ်မှာဆိုလို့ရှိရင်လည်း One Health ပါပဲ။One Health နဲ့သူကဒီကောင်းစင်နေနေကတန့်လေးသန့်ဖြစ်ပါတယ်။အဲ့တန့်လေးသန့်နေနေလူတွေရဲ့အကျမ်းမာရေးအတွက်အစာတန့်ရှင်းမှုရေတန့်ရှင်းမှုပြီးတဲ့အခါကျတော့ပတ်ဝန်းကျင်တန့်ရှင်းမှုဒါတွေကလိုရတယ်။အဲ့တော့ဒီလိုမျိုးပူပေါင်းဆောင်ရွက်မှာ One Health ဖြစ်နေနေဆိုတော့ကျွန်တော်တို့ဒါကဘာရဲ့အရှိရနေပြီးကျွန်တော်တို့ကပြင်းနေတာပဲဖြစ်ပါတယ်။အဲ့မှာဘသူတွေပါဝင်ရမလဲအလွယ်ဆုံးပြောရရင်တော့ဒီထဲမှာတော့ကောင်းစင်တန့်အောင်တင်မှာမိပါစရာဆိုပြီးတော့အဲ့တော့လူတွေကိုအကျမ်းမစီမဲ့အပြုတ်မှုတွေဖန်တီးဖို့အတွက်ဆိုရင်ငွေကလေးကခလေးဘဝတွေကအကျမ်းမစီတဲ့အပြုတ်မှုတွေကိုကျွန်တော်တို့ဒါပုံစံတွင်းပေးလို့ရတယ်အဲ့တော့အကျမ်းမစီတဲ့အပြုတ်မှုတွေကိုပုံစံတွင်းပေးပြီးတော့အသိပညာပေးဝင်နေမှာကိုကျွမ်းကျင်မှုတွေပေးဖို့အတွက်ဆိုရင်ဒီမှာဆိုလို့ရှိရင်မိပါရဲ့ဆရာတွေအဲ့တော့တန့်လေးသန်းအတွက်ကတော့ဒီပါဆရာရင်လားဆိုမဟုတ်တော့ဘူးမူဂျူအော်ဆိုအခုခေတ်ကမူဂျူတွေလဲတွားကြတာများတော့မူဂျူဆရာဆရာမတွေကလည်းပဲကလေးတွေပေါ်မှာစောက်ရှောက်ပေးနေတယ်ကိုညီပေးနေတယ်ဒါလမ်းကြောင်းပေးနေတယ်ဒါရင်လားဆိုမဟုတ်ဘူးဒီမှာပါရင်တွေ့လိမ့်မယ်အဲ့တော့အကိုကြီးတွေအမကြီးတွေအနေနဲ့လည်းပဲဒါညီငယ်ညီမငယ်တွေကိုကျမ်းမအောင်သူတို့ဝိုင်းကူညီပေးနေတယ်အကိုကြီးတွေအမကြီးတွေကနေပြီးတော့ဒီညီငယ်ညီမငယ်တွေကျောင်းသားကြီးတွေကျောင်းသားငယ်တွေအတွက်အခြေခံလိုအပ်နေတဲ့တန်ရှင်းမှုပတ်ဝန်းကျင်တည်ဆောက်နိုင်မှုတွေလည်းသူတို့ပါနိုင်တယ်။ဆိုလိုတာဒီမှာဆိုအလွယ်ဆုံးပြောရရင်ဆရာတွေရဲ့မိဘတွေရဲ့ပြီးတဲ့အခါကျတော့မူဂျူမှာဆောက်ရှောက်ပေးနေတဲ့ကလေးတွေကိုထိန်းချောင်းပေးတဲ့သူတွေရဲ့ဒါအပြင်အကိုကြီးအမတွေနဲ့ကျောင်းသားကြီးတွေဒါတွေပူးပေါင်းပြီးတော့ကျွန်တော်တို့လုပ်ရင်းရပါတယ်။အဲ့တော့ One Health ရဲ့အခြေခံအခိုင်အမာတဲ့ဒီတည်ဆောက်မှုကိုကျွန်တော်တို့ရာအင်္ဂါစကြပါကျောင်းနေရစကြပါရက်ွက်ထမစကြပါပြီးတဲ့ခါကြလို့ရှိရင်ကိုမျိုးနယ်လိုက်နိုင်ငံလိုက်ဆောင်ရွက်နေမြောက်ဆောင်ရွက်ပါသို့တော်လည်းပဲ
ကဘာကြီးရဲ့ပူပေါင်းဆောင်ရွက်မှုကဘာလုံးရဲ့ပြုပြင်ပြောင်းလဲမှုမပါဘဲနဲ့ရတော့ကျွန်တော်တို့ကြီးပဲလုပ်တယ်လို့ခရီးမရောက်ဘူးဆိုတော့လေလက်ခံသိရှိပြီးစ조사အထုတ်ကြပါလို့တင်ပြလိုပါတယ်အားလုံးပူပေါင်းဆောင်ရွက်အကောင့်ထယ်ပေါ်ခြင်းအားဖြင့်တခုတည်းသောကျမ်းမာရေးရှိရာကဘာကြီးကိုတည်ဆောက်နိုင်ပါစေခင်ဗျာ